တရုတ်မြန်မာနိုင်ငံကြားအကောင့်တွေဖော်မဲ့စီမံကိန်းကြီးနေနေမြန်မာနိုင်ငံရဲ့ငင်းချိုင်းလုပ်ငန်းရှင်ကိုတရုတ်နိုင်ငံမှာဆက်လက်အကူအညီပေးမဲ့ကိစ္စရပ်တွေအပါအဝင်အခြားကိစ္စရပ်တွေကိုဒေါ်အောင်ဆန်းစုကြည်နဲ့တရုတ်သမ္မတရှီជីဖင်တို့ဆွေးနွေးခဲ့တယ်လို့နိုင်ငံတော်အတိုင်းအမြံရုံးထုတ်ပြန်ချက်အရသိရပါပါတယ်။ အင်္ဂလိပ်တာမီးငံပုတ်ကောတော်အွန်ဆန်စုကြီးနဲ့တရုတ်ပြည်သမတနိုင်ငံတမရမစ္စတာရှီချီဖင်တို့ဥဆောင်တဲ့ကုစလဲ့ဖွဲ့တယ်ဟာဒီဇင်ဘာလ၃ရက်နေ့ဒေတာစင်တော်ချိန်၁၆ :00 နာရီမြင့်နဲ့စဲဝဉကတရုတ်ပြည်သူသမတနိုင်ငံပြည်သူခမ်းမဆောင်မှာဆွေးနွေးကြတာဖြစ်ပါတယ်တွေ့ဆုံစဉ်နှစ်နိုင်ငံကြားဖြစ်ထွန်းပြီးသောဆွေမျိုးပောက်ဖို့ဆက်ဆံရေးကိုအခြေခံပြီးဗတ်ဆုံမဟာပြူဟာမြောက်ပူပေါင်းဆောင်ရမှုများအရှိန်အဟုန်မြင့်တင်ရေးအပြည်ဆိုင်ရာမျက်နှာစာတွေမှာဆက်လက်ပူပေါင်းဆောင်ရည်နှစ်ဖက်အဆင့်မြင့်ခေါင်းဆောင်များကြားချစ်ကြည်ရေးခင်းစမြောအပြန်အလှန်တိုးလာရေး နိုင်ငံရဲ့ပြည်သူချင်းချင်းချစ်ကြည်ရင်းနှီးမှုတိုးမြင့်ဖို့ဆောင်ရင်းဖြင့်အခြားကိစ္စရပ်တွေကိုဆွေးနွေးကြတာဖြစ်ပါတယ်။ဆက်လက်ပြီးနိုင်ငံတော်၏တာဝန်ခံပုတ်ဂိုနယ်ဖွေဟာတရုတ်ကွန်မြူနစ်ပါတီနဲ့ပြည်ပနိုင်ငံရေးပါတီတွေရဲ့အစိမ်းရောင်ဆောင်များဆွေးနွေးပွဲဖွင့်ပွဲအခမ်းအနားကိုတက်ရောက်ခဲ့ပါတယ်။အခမ်းအနားကိုကမ္ဘာနိုင်ငံများမှခေါင်းဆောင်တွေနဲ့အစိုးရအဖွဲ့အကြီးအကဲများကမ္ဘာနိုင်ငံအသီးသီးမှနိုင်ငံရေးပါတီများရဲ့အကြီးအကဲများတက်ရောက်ကြပါတယ်။ဒါ့အပြင်နိုင်ငံတော်၏တာဝန်ခံပုတ်ဂိုနယ်ဖွေနှင့်ဟာတရုတ်ကွန်မြူနစ်ပါတီနဲ့ပြည်ပနိုင်ငံရေးပါတီတွေရဲ့အစိမ်းရောင်ဆောင်များ မြန်မာစုံရှင်အစည်းအဝေးပထမပိုင်းကိုတက်ရောက်ခဲ့ပါဗျာအစည်းအဝေးမှာနိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ကတရုတ်ပြည်သူသမ္မတနိုင်ငံအစိုးရရဲ့အထူးဧည့်သည်တော်အဖြစ်တက်ရောက်မိန့်ခွန်းပြောကြားခဲ့ပါဗျာဒေါက်အောင်ဆန်းစုကြည်ဟာတရုတ်နိုင်ငံဆိုင်ရာမြန်မာသံအမတ်ကြီးနဲ့မိသားစုဝင်တွေကိုလည်းတွေ့ဆုံခဲ့ပါဗျာတရုတ်နိုင်ငံကိုနိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့အတူပြည်ထောင်စုဝန်ကြီးဦးဝင်ခိုင်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ဒုတိယဝန်ကြီးဦးမင်းသူနဲ့တာဝန်ရှိသူတွေတက်ရောက်ခဲ့တယ်လို့သိရပါဗျာ